အားလုံးပဲမင်္ဂလာပါကျွန်တော် web scraping အကြောင်းကိုမသင်ပေးခင်မှာကျွန်တော်တို့ HTmL အကြောင်းကိုအခြေခံလောက်တော့သိထားသင့်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ web scraping က HTmL data တွေကိုကျွန်တော်တို့ရဲ့ software မှာပြန်ပြီးအသုံးချဖို့အတွက်ထုတ်ယူတာဖြစ်တဲ့အတွက် HTmL ကိုနည်းနည်းလေးမှမသိဘူးဆိုရင်တော့ရေးလို့အဆင်မပြေဘူးဗျအားကြောင့်မို့ကျွန်တော်တို့လုပ်နေလေနည်းနည်းပိန်းတုံးဖြစ်နေလိမ့်မယ်နားလည်းမမဟုတ်ဘူးအားကြောင့်မို့ကျွန်တော် web scraping အကြောင်းကိုမသင်ပေးသေးဘူးကျွန်တော်HTML အခြေခံကိုပဲကျွန်တော်အရင်စသင်ပေးမယ်ဟုတ်ပြီ HTML ကိုစလေ့လာပြီဆိုရင်တော့ကျွန်တော်တို့ဖုန်းမှာလေ့လာမယ်ဆိုရင်ကျွန်တော်တို့ဒီ Trededit ဆိုတဲ့ software လေးလိုတယ်ဒီ software လေးကိုကျွန်တော်ဒီအောက် video ရဲ့ description မှာလည်း link ချပေးထားမယ်ကျွန်တော်သုံးနေရတော့ Pro version ဖြစ်တဲ့အတွက် version ပို့ဆိုတာပေါ့ပို့ကောင်းတယ်အဲဒါကြောင့်မို့ကျွန်တော်သုံးနေတဲ့ software လေးကို download ဆွဲတာဒါမှမဟုတ်လဲ Play Store က download ဆွဲခြင်းလည်းရတယ် Play Store မှာလည်းရှိတယ်ဟုတ်ပြီ HTML ဆိုတော့ကျွန်တော်တို့ HTML ရဲ့အရှေ့ကောက်ကတော့ Hypertext Markup Language လို့ခေါ်တယ် HTML ကိုဘယ်လိုရေးရအောင်ဆိုကျွန်တော်တို့ tag တွေနဲ့ရေးရတယ် tag ပေါ့ tag တွေနဲ့ရေးရတယ်ကျွန်တော်တို့ HTML ကိုbrowser တစ်ခုရှိအောင်နဲ့ကျွန်တော်တို့ရေးလို့ရတယ် browser တစ်ခုနဲ့နောက်ပြီးတော့ notepad software တစ်ခုရှိအောင်နဲ့ရေးလို့ရတယ်ဒီလို software မျိုးမလို့အမှန်တကယ်ဒါပေမဲ့ဒီလို software လေးရပါတော့ပို့ပြီးတော့ကောင်းတာပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ရေးရတာတွေပါတယ်မှာသူတို့ကပို့ပြီးတော့လွယ်ကူတာပေါ့ပို့ပြီးတော့လွယ်တော့ကြပေါ့အားကြောင့်မို့ဒီ software ကိုကျွန်တော်သုံးရခြင်းဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့စပြီးတော့လေ့လာရအောင်ကျွန်တော်တို့ဒီ software တွေဝင်ပြီးတော့ကျွန်တော်တို့ text editor ဆိုတာရွေးလိုက်မယ်အောက်ဆုံးကဟုတ်ပြီဒါဆို text editor တွေရောက်သွားပြီဒါပေမဲ့ကျွန်တော်တို့ဒါကျွန်တော်အရင်ရေးထားတဲ့ဟာတွေအကုန်ဖြောက်လိုက်ကျွန်တော် file အသစ်တစ်ခုစောက်လိုက်မယ် file အသစ်တစ်ခုစောက်မယ်ဆိုတော့ကျွန်တော်တို့ဒီအကြောင်းသုံးကြောင်းလေးကိုနှိပ်မယ်နှိပ်ပြီးတော့ new file ဆိုတာရှိတယ်ကျွန်တော်တို့က file အသစ်လုံးစောက်မလားဒါမှမဟုတ်ကျွန်တော်တို့စောက်ပြီးသား file တွေကပဲပြန်ယူမလားဆိုတာကျွန်တော်တို့ကတော့အသစ်စောက်မှာဆိုအပေါ်သောဟာလေးကိုနှိပ်လိုက်မယ် create a new file ဒါဆိုကျွန်တော်တို့ဘယ်နေရာမှာစောက်မလို့ဆိုတော့ထုတ်ပြီးကျွန်တော်တို့နောက်ထပ်သင်ခန်းစာတွေမှာလည်းကျွန်တော်လွယ်လွယ်ကူကူနဲ့လုပ်နိုင်လို့ကျွန်တော်တို့ folder တစ်ခုစောက်မယ်အဲကြောင့်ကျွန်တော် file manager ထဲဝင်ပြီးတော့ folder အသစ်စောက်လိုက်မယ် HTML lesson လို့ပေးလိုက်မယ်sorry ကျွန်တော်တို့စလုံးပေါင်းမှားသွားလိုက်မယ်ထားလိုက်တော့အဲဆိုရင်လည်းဟုတ်ပြီ HTML ဒီထဲမှာစောက်ပြီးသွားပြီစောက်ပြီးတော့ကျွန်တော်တို့အဲ့ folder ကိုဒီထဲမှာလိုက်ရှာမယ်ဒီမှာ HTML lesson ဟုတ်ပြီအဲ့ HTML lesson ကိုကျွန်တော်တို့အဲ့ထဲမှာကျွန်တော်တို့ file ထည့်ချင်တယ်ဆိုရင်အဲ့ file လေးကိုအဲ့ folder လေးကိုဖိထားလိုက်အောင်အဲ့ folder လေးကိုဖိထားလိုက်ရင်ဒါဆိုရင်သူအဲ့နေရာမှာစောက်မယ်ဆိုတာသိသွားပြီဒါဆိုရင်ကျွန်တော်တို့က index လို့ရေးရမယ်ဒါ index ဆိုတာ file ရဲ့နာမည်မှာကျွန်တော် HTML နဲ့ရေးမှာဆိုတော့ HTML index.html format နဲ့သိမ်းမှာပေါ့ဒါဆို save လုပ်လိုက်မယ်ဒါဆိုရပြီကျွန်တော် HTML စရေးမယ်ဆိုတာနဲ့ HTML နဲ့ကျွန်တော် tag တွေနဲ့ရေးတယ်ဘယ်လို tag တွေနဲ့ဆိုတော့ကျွန်တော်တို့အရင်ဆုံးဒီလို font တစ်ခုရှိမယ်နောက်ပြီးတော့ကြားထဲကတစ်ခုပေါ့ကိုလိုချင်တဲ့ tag တစ်ခုtag ရဲ့အမျိုးအစားတစ်ခုပေါ့နောက်ပြီးတော့ပြန်ပိတ်တယ်ပိတ်ပြီးတော့ဒီကြားထဲမှာကိုထည့်ချင်တဲ့စာထည့်တယ်နောက်ပြီးတော့ပြန်အပိတ်ကြတော့ဒီလို tag တစ်ခုပိတ်တယ်နောက်ပြီးတော့ဆက်လက်လေးချတယ်နောက်ပြီးတော့ tag ရဲ့နာမည်နောက်ပြီးတော့ပြန်ပိတ်တယ်အဲ့လိုလေးကျွန်တော်တို့ greater than sign နဲ့ less than sign ကိုတွဲပြီးရေးလိုက်တာပဲဒါပဲရှိတယ်ဟုတ်ပြီဒါကိုကျွန်တော်တို့ run ကြည့်မယ်ဆိုရင် p-tag ဆိုတာရှိတဲ့အတွက်ကျွန်တော်တို့ဒါ p-tag ဆိုပြီးလာပေါ်တယ်တက်တွေအမျိုးမျိုးရှိရပေါ့ဟုတ်ပြီကျွန်တော်တို့ HTML ကိုစရေးတော့မယ်ဆိုတာနဲ့ HTML ဆိုပြီးရေးရတယ်ဟုတ်ပြီကိစ္စမရှိဘူးချက်မှရေး HTML ကျွန်တော်တို့ရဲ့ web page ရဲ့နာမည် title ထားမှဖြစ်တဲ့အတွက် HEAT head ထဲမှာကျွန်တော်တို့ title တစ်ခုရေးမယ်ဖက် lesson လို့ရေးလိုက်မယ်ဒါဆို run ကြည့်လိုက်မယ်ဒါဆို run လိုက်ပြီဆိုရင်ကျွန်တော်တို့ဒီအပေါ်မှာဖက် lesson ဆိုပြီးလာပေါ်နေ
ဟုတ်တယ်နော်ဟုတ်ပြီကျွန်တော်တို့ဖက်လက်ဆုံးဆိုပြီးလာပေါ်နေပြီအဲ့ဒါတိုက်တယ်ထဲမှာထည့်ရေးလိုက်လို့ကျွန်တော်တို့ဟောပေးရလာပေါ်တာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ရဲ့ HTML ကုတ်လေးကိုကျွန်တော်တို့ဆက်ရေးကြည့်အောင်ဒီလိုချမယ်ကျွန်တော်တို့ body head နဲ့ body ဆိုနှစ်ပိုင်းခွဲထားမယ် head ထဲမှာကျွန်တော်တို့ထည့်ခြင်းနဲ့အကြောင်းအရာတွေပါတယ်အကုန်ထည့်မယ် body ထဲမှာကျွန်တော်တို့ရေးခြင်းနဲ့ကုတ်လေးကိုထည့်မယ်ကုတ်လေးဆိုတော့ကျွန်တော်တို့ website မှာဖန်တီးမဲ့ style တွေပါတယ်အကုန်ထည့်မှာပေါ့ဟုတ်ပြီ body ထဲမှာဖက် lesson ဆိုတော့ကျွန်တော်တို့ဒီထဲမှာ HTML မှာ head ရေးခြင်းကျတော့ H1 2 3 4 5 6ဆိုပြီးတော့အများ6ခုရှိတယ် H1 လို့ရေးလိုက်မယ်ဆိုရင်ဒါအကြီးဖြစ်သွားပြီကျွန်တော်ဒီကုတ်ရည်တွေလာကိုသုံးရတဲ့အကြောင်းရင်းဒီမှာပါဘာလို့ဆိုရင်ကျွန်တော်တို့ကဒီဟာကိုတစ်ချက်ထောက်လိုက်မယ်ထောက်ပြီးတော့ H လို့ရေးလိုက်တာနဲ့လူမှာရွေးတရားတွေပေါ်လာတယ်ဖြစ်တဲ့အတွက်ကိုလိုချင်တဲ့ဟာလေးကိုတစ်ချက်ထောက်လိုက်တာနဲ့ကိုတစ်ချက်ထောက်လိုက်တာနဲ့တန်းပြီးတော့ရေးပြီးသားဖြစ်သွားတယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီကုတ် editor ကိုရေးရတာပါဒါဆိုအဲ့ထက်မှာကျွန်တော်တို့ဒါတိုက်တယ်လို့ရေးလိုက်မယ်ဒါဆိုစေပြီးတော့ run ကြည့်လိုက်မယ် run လိုက်တော့ဒါဆိုတိုက်တယ်ဆိုတာဒီမှာစလုံးအကြီးအမဲကြီးနဲ့ပေါ်လာတယ်တကယ်လို့အဲ့စလုံးကိုတိုက်တယ်ကနည်းနည်းတိထက် site သေးခြင်းလဲဆိုရင်ဒါ H2 လို့ထားလိုက်မယ်ဒီနောက်ကဟာလည်း H2 လို့ထားလိုက်မယ်ဒါဆိုရင်သူ့ထက်နည်းနည်းသေးသွားမယ်အဲဒါဆိုသေးသွားပြီကျွန်တော်တို့ H6 ထိရေးလို့ရတယ်ဟုတ်ပြီ paragraph စာပါရေးမယ်ရေးခြင်းလဲဆိုရင်တော့ P နဲ့ရေးရတယ် P တက်နဲ့ရေးရတယ်နောက်ပြီးတော့ပိတ်မယ်ဟုတ်ပြီဒီထဲမှာကျွန်တော်တို့ရေးခြင်းနဲ့စာတွေရေးလို့ရတယ်ကျွန်တော်ရှောက်ရေးလိုက်မယ်ဟုတ်ပြီချက်ချကြည့်လိုက်မယ်ဒါဆိုရင်ဒီမဲ့စာပိုက်လိုက်ကြည့်အရှိကြီးပဲဖြစ်သွားပြီစာပိုက်ကြီးရသွားပြီဒါဆို B တက်ရင်းနှီးလည်းသိသွားပြီ paragraph ရင်းနှီးလည်းသိသွားပြီဆိုတော့ဒါလို့ဆိုကျွန်တော်တို့ lesson တစ်ခုကိုသွားလို့ရပြီပထမဆုံးအနေနဲ့ကျွန်တော်တို့ဘာ lesson ရေးမလို့ဆိုရင် login ဝင်တဲ့ပုံစံတစ်ခုကိုကျွန်တော်တို့သွားကြည့်အောင်ဟုတ်ပြီစမ်းရေးကြည့်အောင်ပေါ့အတူတူရေးကြည့်တာပေါ့ကျွန်တော် login ဝင်တဲ့ပုံစံတစ်ခုကိုရေးကြည့်ကြမယ်ဒါဆိုကျွန်တော်တို့ရေးချင်တဲ့ကုတ်တွေကိုဒီ body ဆိုတဲ့တက်နှစ်တက်ချားမှာပဲရေးရမယ်တက်ရဲ့ချားမှာပဲရေးရမယ်ဟုတ်ပြီကျွန်တော်တို့ဒီ HTML မှာ login ဖုန်းလေးဖန်တီးမယ်ဆိုတော့ကျွန်တော်တို့အရင်ဆုံး H5 လောက် H4 လောက်ထားကြည့်လိုက်မယ်ထားပြီးတော့ login လေးရေးလိုက်မယ်ဒါဆို login လေးရပြီဟုတ်ပြီကျွန်တော်တို့ login ဆိုတဲ့စာလေးရပြီ HTML မှာကျွန်တော်တို့ input box လေးဖန်တီးဖို့အတွက် import ဆိုတဲ့တက်ကိုသုံးရတယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့ p tag လေးအရင်သုံးမယ် paragraph လေးရေးဖို့ဘာလို့ဆိုတော့ user name ပေါ့ဟုတ်ပြီ user name နောက်တစ်ခုက p tag ပဲထည့်ရေးလိုက်မယ် password ဟုတ်ပြီအကြားထဲမှာကျွန်တော်တို့ဘာထည့်မလို့ဆိုရင် import box ထည့်မယ်ပေါ့ import import လို့ရေးရတယ် import type ကကျတော့ import မှာကျွန်တော်တို့ import ရဲ့နောက်က type typ type ဆိုပြီး equal နဲ့ရေးရတယ် import ကကျွန်တော်တို့မျိုးရှိရလေ import က bottom import ရှိတယ်နောက်ပြီးတော့ submit ဆိုတဲ့ import လည်းရှိ type မျိုးစားလည်းရှိတယ်အဲကြောင့်မို့ type ကိုရေးပေးရတာကျွန်တော်ဒီ import မျိုးစားကကျတော့ကျွန်တော်စာတွေလက်ခံမှာဖြစ်တဲ့အတွက် text tag လို့ရေးလိုက်မယ်ဟုတ်ပြီ import ကကျွန်တော်တို့ import မှာကျွန်တော်တို့နောက်ထပ်ဒီလိုပုံစံလေးပေါ့ input import ဆိုပြီးတော့ပိတ်စရာမလိုဘူးပိတ်လဲဘာမှဖြစ်ပြီးရတယ်ဒါပေမဲ့ကျွန်တော်တို့မပိတ်တော့ပိတ်စရာမလိုဘူးဘာလို့လဲဆိုတော့သူကဒီအတွင်းထဲမှာစာတွေပါရေးထည့်မရေးရဘူးဖြစ်တဲ့အတွက်ဟုတ်ပြီနောက်ပြီးဒီအောက်မှာလည်း import တစ်ခုထည့်မယ် import type ကကျတော့ password ပဲထားလိုက်မယ်ဟုတ်ပြီတစ်ချက် run ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ဒါ login ပုံစံလေးပေါ်လာပြီဒီထက်မှာကျွန်တော်စာတွေရေးလို့ရတယ်နောက်ပြီးတော့ကျွန်တော်တို့ login button ခလုတ်ပေါ့ခလုတ်ထည့်မယ်ဆိုတော့ခလုတ်ကိုလည်းကျွန်တော်တို့ button ဆိုတဲ့ function နဲ့ရေးလို့ရတယ်ဒါပေမဲ့ကျွန်တော်ကဒီ HTML font ပုံစံရေးမှာဖြစ်တဲ့အတွက် HTML font ရေးမှာဖြစ်တဲ့အတွက် login font ရေးမှာဖြစ်တဲ့အတွက် import နဲ့ပဲထားရမယ် type ကကျတော့ sub
MID submit ဆိုတဲ့အတိုင်းနဲ့ရေးလိုက်မယ်။ဒါဆိုကျွန်တော်တို့ submit ဆိုတဲ့ခလုတ်လေးပေါ်လာပြီ။ဟုတ်ပြီကျွန်တော်တို့login form လေးတော့ရပြီ။ဒါပေမဲ့ကျွန်တော်တို့ဒီ login form ရဲ့ကျွန်တော်တို့ဖြစ်စေခြင်းတဲ့ပုံစံကျွန်တော်တို့ထားခြင်းတဲ့နေရာမရောက်သေးဘူး။အဲ့လိုထားခြင်းတဲ့နေရာရောက်ဖို့ကျွန်တော်တို့လုပ်ချင်တဲ့ style လေးတွေဖန်တီးဖို့အတွက်ကျွန်တော်တို့ CSS ဆိုတဲ့ရင်းနှီးတစ်မျိုးကိုထပ်ပြီးလိုးလာတယ်။ဟုတ်ပြီအဲ့ CSS ဆိုတဲ့ရင်းနှီးကိုကျွန်တော်နောက်သင်ခန်းစာမှာသင်ပေးပါမယ်။ဟုတ်ပြီဒီနေ့မှာတော့ဒီလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်။